ွာခဲကစေဝါနဲ့ပတ်သက်ပြီးအသုံးပြုခဲ့ကြတယ်။နှင်းစီကွင်းချက်လေးထဲမှာဗီတာမင်စီဓာတ်အသားရေစုပ်ပြည့်စေတဲ့ဓာတ်နဲ့ဖီနိုလစ်ဓာတ်ပေါင်းတွေပါဝင်ပါတယ်ရှင်။ဒါကြောင့်ဓာတ်ရေစုပ်ပြည့်နာပါစေဖို့နဲ့တရွေတင်နှုတ်ပြုစေဖို့နှင်းစီကွင်းချက်လေးတွေနဲ့လုပ်ခိုင်းရှင်ပြင်းနဲ့နှင်းစီတနက်ခေါက်ပုံရွက်ကြပါစို့လားရှင်။